ားဖြင့်ရေလောင်းပြီးတော့ဖြတ်စီကျင်စက်တင်တဲ့ဒုရာမျိုးအဆိုးဆုံးတစ်ချက်တော့ပါလဲဆိုတော့ဟိုဒီရောက်တိုင်းအင်္ဂါတွေပေါ့အဲ့ဒါရင်ဟိုသူကကံတာအဲ့လိုက်ကံတွေကတော်တော်မကံကားနိုင်ဘူးအဲ့ဒါကျွန်တော်ကိုယ်ရင်ဂျုံကူရတာရန်ကုန်မြောက်ကလပ်မြို့နယ်မှာဆရာနာသိမှုကိုဆန့်ကျင်ဆန္ဒပြတဲ့ပြည်သူတွေကိုရှစ်တန်းကနေဒိုင်းနဲ့အကာအကွယ်ပေးခဲ့တဲ့ကိုဆိုင်ကိုကိုဟာဧပြီလ၈ရက်နေ့မှာစစ်ကောင်စီတပ်ရဲ့အကြမ်းဖက်ပစ်ခတ်ဖြိုခွင်းမှုကြောင့်နောက်ကျုပ်တနတ်တန်ရာထိမှန်ပြီးဖမ်းဆီးခံလိုက်ရတာပါအဖမ်းခံရပြီးတော့စစ်ကြောရေးမှကောအင်းစိန်ထောင်ထဲမှာပါစစ်ကောင်စီတပ်သားတွေရဲ့လူမဆန်စွာညှဉ်းပန်းနှိပ်စက်မှုကိုကြုံတွေ့ခဲ့ရတဲ့အသက်38နှစ်အရွယ်ကိုဆိုင်ကိုကိုကိုဒီမှာတော့ဆက်သွယ်မေးမြန်းထားပါရခင်ဗျာဟုတ်ကဲ့ကိုဆိုင်ကိုကိုဒီနွေဦးတော်လည်းအိမ်မှာဘလို့ပါဝင်နဲ့အဖမ်းခံခဲ့ရလဲဆိုတာကိုအရင်ဆုံးပြောပြပါအောင်ခင်ဗျာဟောအမှန်တကယ်မှာဆိုတော့ကျွန်တော်ကဟိုတာမန်ပြည်သူတယောက်ပါရန်ကုန်မြို့မှာကျွန်တော်ဆောက်လုပ်ရေးလုပ်ငန်းအနေနဲ့အသက်မွေးဝမ်းကြောင်းလုပ်ပါတယ်ဟုတ်ကဲ့ဒီအာနာသိမှုဖြစ်စဉ်ဖြစ်တဲ့အချိန်ကြီးကျွန်တော်တို့ကဟိုအသာရေးရက်ကြီးနေတယ်ပေါ့အဲဒါနဲ့ဖေဖော်ဝါရီလအကုန်လုံးမှာကျတော့ဟိုကျွန်တော်တို့တွေတခုခုတော့အိုင်းမီဒီရှိတဲ့ညီကောင်မောင်မားတွေကိုဘယ်လိုလုပ်ပေးနိုင်အောင်လဲလို့စဉ်းစားကြစဉ်းစားပြီးကျွန်တော်ညီကိုကူရစ်ကိုပဲ။နတ်စလားဟုတ်ကဲ့20ရက်လောက်ဖြစ်တဲ့အချိန်မှာကျတော့ကျွန်တော်တို့ညီကစဉ်းစားကြပြီတကယ်ကြည့်လာခတ်လာပြီဆိုလို့ရှိရင်အနည်းဆုံးတော့မျက်မြင်ကာကွယ်ပြီးမဲ့ဖွဲ့တစ်ဖွဲ့တော့လူလာပြီဆိုပြီးကျွန်တော်ကန္တရာမှာတိုင်မြင်ပြီးကျွန်တော်တို့ကန္တရာတပိတ်မှာ NOK နဲ့အဖွဲ့ငယ်လေးတွေပေါ့ဒီ9ရက်တော့တဲ့ရောက်တော့ဆန္ဒရောက်ဖွဲ့ထားအဖွဲ့ကြီးကလူကြီးတစ်ခုအနေနဲ့လှုပ်လိုက်တယ်။မျိုးတော်လိုင်းအဖွဲ့ပါတယ်၊ We are the one ပါတယ်။ဒီ NOK အဖွဲ့ပါတယ်။ပေါင်းလိုက်ပြီးမှကျွန်တော်ကဒီမြောက်ကလာ NOK အဖွဲ့ဆိုပြီးတော့အာဝေးခက်စစ်တဆန်လိုက်တခုဆန်ပြီးလိုက်တယ်။ဟုတ်ကဲ့။အဲ့ဒီချိန်မှာဟိုနီးသက်ရာရှိတဲ့တချီနေပေါ့လက်လုံးချစီလေးနေ။ဟုတ်ကျွန်တော်အာဝေးရကနယာဟိုဝင်းစီရဲ့နေမှာပေါ့ဒီပုံမှန်ပုံမှန်လမ်းနေရပဲအဲညီကိုတရားကိုစုံမိုးစီကုန်ကြီးကြီးတန်ရနဲ့ကြာဆုံးတယ်ကြာဆုံးတော့ကျွန်တော်တို့တွေကဟိုဘယ်လိုပြောမလဲဆိုတော့ဟာဒါကမိုင်းကမချနိုင်လို့သူကချင်းတရက်ချင်းကိုပြစ်ခတ်တာမိုင်းကမချနိုင်တော့ဆိုတော့အနည်းဆုံးတော့ငါတို့မိုင်းကညီကိုပုံတော့လုံးမယ်ဆိုလို့ရှိရင်တော့အဲသူတို့တရက်ချင်းကိုပြစ်ခတ်လို့မရဘူးဟောဟတ်စုပြီးပိုင်းမဖြစ်နိုင်ဘူးအဲကန်ဆန်ကန်စီမံရတိုင်းမဲ့ဆိုပေမဲ့မိုင်းကလေးတော့လောက်ကြမယ်ဆိုပြီးကျွန်တော်တို့စတင်ပြီးမိုင်းကလည်းနဲ့ဒီစာသုံးခဲ့အဲအဲ့မှာဥဒနာခံတဲ့ကိုကျွန်တော်တို့ဒီမက်စလာထဲမှာပေါ့စောက်တယ်စောက်ပြီးဥဒနာခံတဲ့မှာကျွန်တော်တို့အကာအကွယ်ပြီးခဲ့ကျွန်တော်တို့ရှိရနေညမှာအာညတပိအတွက်ထွက်ပါအဲညတပိမှာထွက်ပြီးတော့ထွက်တဲ့အချိန်မှာကျွန်တော်တို့လာရောက်ဝမ်းဝမ်းတန်းကြည့်ရတယ်။ဒါမှကျွန်တော်တို့အဖမ်းမခံရဘူး။တယောက်မှလည်းမပွင့်ချင်ဘူး။ဒါနဲ့ဘာဖြစ်လဲဆိုတော့အဲ့ဒီရှေ့ဘက်ကလမ်းဆောင်ကနေပြီးတော့ကျွန်တော်တို့16ရက်ခွက်တွေကိုပြန်တဲ့အချိန်မှာအဲလမ်းထဲမှာကြိုတင်ပြီးတော့မှအာဖိုဂီတပကန်ခတ်စီနဲ့အဲစစ်သားဝင်လာပြီးကျွန်တော်တို့ကိုဖမ်းတယ်။ဖမ်းတဲ့အချိန်မှာမင်းကလေးတွေပါတော့အဲ့မင်းကလေးကိုသူကဖမ်းတော့စပင်းကနေဆွဲကြတာပိုင်ကလို့ကျွန်တော်ကအရင်ဝင်ဆွဲပြီးတော့တားတဲ့အချိန်မှာကျွန်တော်ကိုတွဲဖို့ကြည်နေပြစ်ပါတယ်။ဒါတော့ကျွန်တော်ရဲ့ကြော်ကုန်းမှာအဲ့တချက်ရရဲလက်မောင်းချက်မှန်နဲ့လေဗင်ချက်မှန်နဲ့ဒီတရားရင်းနဲ့ကျွန်တော်လည်းတက်မလို့စားနေတော့ကျွန်တော်အံခံနေရဟုတ်ကဲ့အဲ့လိုဖမ်းပြီးတော့ဘယ်ကိုခေါ်သွားလဲစစ်ကြောရေးတွေဘာတွေရောအခုဖြတ်ခဲ့ရသေးလားကျွန်တော်ကိုဖမ်းပြီးတော့ဒီရွှေဘောက်ကန်ရက်စကန်ကိုခေါ်သွားပါတယ်ရက်စကန်မှာဆက်တယ်တင်ပြီးတော့ကျွန်တော်တို့နှိကင်းဘက်ဆိုစကန်မှာသာပြီးညဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုကားတည်းနဲ့နေရာတစ်ခုကိုခေါ်သွားတယ်ညလုံးနဲ့မှိတ်သွားတယ်ဟုတ်ပြီးတော့အဲ့မှာတညလုံးဆက်တယ်မနေ့မူလင်းရင်တော့စကန်ကိုပြန်ပို့ပေးတယ်အဲ့ဒါမျိုးသုံးရက်လောက်လုပ်ပြီးတော့အချုပ်ခန်းထဲမှာပဲထားပါတယ်။နေ့တိုင်းစတိုင်းနေရောညောပေါ့နေ့လည်းစစ်ချက်တည်းယူယူပြီးတော့မှအောင်မှသူကဆရာကြီးနဲ့ဘလို့ပဲကြည့်ရတော့မင်းတို့ဒီလက်နဲ့တပြန်လို့ရတာတော့ဆိုကျွန်တော်ကလက်နဲ့တင်မပါပါဘူး။ညီမကသနာပြတာပါ။ကျွန်တော်လုံနေတဲ့အချိန်ကြက်ကဒီလိုရှိရဲသူကအမှမင်းတို့တအားပါတတ်နေကြလား။ဟာလား။ဒါတွေတက်တာလည်းပြီးတော့ဟောကျွန်တော်ပြောလိုက်တယ်ကိုချင်းစာတက်ပါရဲဆိုပြီးပြောလိုက်တဲ့အတွက်အမှကျွန်တော်ဟိုဝိုင်းနေတကြတယ်ပေါ့။ဘလိုတွေကိုထီးလက်ရောက်ညံပန်းနှိပ်ဆက်ကြလဲခမကိုထီးလက်ရောက်ကတော့ကျွန်တော်တို့တွေကတန်ခံရတာလေတန်ရတာတော့လက်ပြနောက်ပြန်ဆက်တယ်ဆက်ပြီးအဲ့စကန်းထဲမှာဝင်ရမောက်ပိုင်းပြီးတော့ခြေကန်တပအဆင့်ကနေပြီးတော့မှအာမေဂျာအဆင့်လောက်စီပေါ့နော်အဲ့အဲ့ချာကြီးထဲမှာကျွန်တော်တို့လုပ်တယ်အဲ့ထက်ကြီးသွားတဲ့မေဂျာကနေပြီးတော့မှဒုတိယပုံမူကြီးအဆင့်လောက်ကြီးရတော့ကျွန်တော်တို့စစ်ချက်ယူတယ်လူကြီးပိုင်းကတော့မလုပ်ခင်ကဒီမေဂျာရဲ့အောက်အဆင့်ကြီးကတော့ကျွန်တော်တို့အချိန်တိုင်းနှိပ်ဆက်ပါတယ်
ကိုမအပြင်ရေလောင်းပြီးတော့တက်စစ်ကျင်ဆက်တွေနဲ့တူတာမျိုးနောက်ပြီးတော့ဟိုတန်ရနေနေရာယူအဲ့လိုလက်တင်နဲ့နှိုက်တာပေါ့အာဟိုလက်တင်ငန်းနှိုက်တယ်နှိုက်ပြီးတော့မှအဲ့လိုနေတယ်မျက်နှာကြီးဟိုကိုယ်ရဲ့ကြည့်တဲ့ကံကြောက်တယ်အဲ့လိုမျိုးရှိတယ်အစိုးဆုံးတစ်ချက်ကတော့ပါလဲဆိုတော့ဒီယောက်ျားအင်္ဂါကြီးပေါ့အဲ့ရင်ဟိုသူကကံတာအဲ့လိုကံကြီးကတော်တော်မကံစားနိုင်ဘူးအဲ့ဒါကျွန်တော်ကိုယ်ရင်ကြုံတွေ့ခဲ့ရတာအဲ့ဒီလိုမျိုးတစ်ခါနှိမ့်ဆက်ရင်ဘလောက်လောက်ကြာလေးရှိလဲ။ဟောဟုတ်ကဲ့ကျင်းစက်နဲ့တူတာတော့10မိနစ်လောက်ပါပဲ။ဒါပေမဲ့အချိန်ကြီးကတော့ကျွန်တော်ထင်တယ်30 40လောက်ရှိတယ်။ဟိုကည7နာရီလောက်ကနေမနေ့3နာရီ4နာရီလောက်ရှိဆိုအဲ့လိုဆိုအချိန်အနည်းဆုံးတော့အဲ့လောက် 30 40လောက်ရှိတယ်။ကျွန်တော်အဲ့လိုကံကံရတာတော့ဟို5ချိန်6ချိန်လောက်ရှိတယ်။ဘလိုတွေပြောပြီးတော့နှိမ့်ဆက်လေးရှိလဲ။ပြီးတော့သူတို့ရဲ့မျက်နှာအမူအရာတွေကရောအာမင်းတို့တောက်ခက်တအားကြိုက်တာဟုတ်လားတောက်ခက်ကကျူသွားပြီးဟာမှာစစ်ခနဲ့မိကြီးရောတဲ့အာပါရငါကျင်တာနာကျင်တဲ့နားဟုတ်လားကျင်နာတဲ့နေလူဆိုအေးအာသူကငါဒါကျင်နာတဲ့ဒါပြီးပြီးအမကသူကျင်နာရဲ့သူရဲ့ဒီပဲပြအောင်လို့ဆိုပြီးတော့အမကျင်ဆက်တင်နေသူ့ပြောအာငါကျင်မှုစံထုံးနေတာဟိုမှာဘယ် rate တခုခုရှိမယ်ဆိုရင် G rate ကတော့ဝါဖူပါရှင်ပဲဗျဘယ်လိုပြောရမလဲကျွန်တော်တို့နားတယ်ဆိုတာရေးချက်ပေါ့နော်စိတ်မကောင်းနေဖြစ်တာအသားရည်နာရည်ဒါပေမဲ့အဲ့အသားနာတာကသုံးလောက်သလိုကျွန်တော်နေသက်ပေါ့ဒါပေမဲ့ရှင်ထဲမှာနာတာပေါ့အဲအသေးရည်နာရည်နောက်ပြီးတော့ဒီထွန်းရှိဝါလန်းလူတမှုဆိုပြီးတော့ဆွတ်ဆွတ်ခံရတဲ့မနိုင်လို့နောက်ထပ်ဟိုအမျိုးသမီးလေးတယောက်ရှိရဲသူကဒါသားငယ်ကလေးငယ်ကြီးနဲ့သူတို့ဆိုလို့ရှိရင်ရိုက်ခံရတာပေါ့နော်ဖြီးဝင်နေတော့ထွက်ကြဒါမျိုးကြီးမြင်တော့ကျွန်တော်မှအချင်းကြီးငိုပြီးမှမျက်ရည်တွေကျနေကြရတာဟုတ်ကဲ့အင်းစိန်ထောင်ကျတော့ဘယ်လိုရောက်သွားရလဲကျွန်တော်ကိုဧပြီလ28ရက်နေ့မှာရှိပေါက်ကန်ချုပ်ကန်နေပြီးတော့မှဟိုရဲတိုင်ကိုထောင်ကားမှာချုပ်ကားပေါ့ချုပ်ကားမှာပြီးကျွန်တော်တို့ကိုလက်ထိတ်ခတ်ပြီးအတွဲလိုက်တန်ကျိုးကြီးခြီးပြီးတော့သွားတယ်ကားပေါ်တင်နေတင်ပြီးတော့ကျွန်တော်တို့အင်းစိန်ကျင်းထောင်ရောက်တယ်အင်းစိန်ကျင်းထောင်ရဲ့ဒီသူတို့လေ့ကျင့်သင်တန်းပြည့်တဲ့နေရာမှာအထူးဆောင်တွေရှိတယ်အဲ့အထူးဆောင်ကထောင်ရဲ့ OCU အပြင်ဘက်မှာပေါ့အဲ့အထူးဆောင်တွေမှာကျွန်တော်တို့ကိုစစ်ခုံရုံးနဲ့အဲတရားစီရင်တယ်တရားစီရင်တော့အပြစ်ရှိသလားဆိုတော့ကျွန်တော်တို့ကအပြစ်ရှိသလားမရှိသလားဟာအငြင်းကိုပြောင်းနေပဲတက်ဆိုင်ပါလေသူစကားတော့ပြောတယ်အဲဆိုလို့ရှိရင်သူပုံမှန်ငါးကကာကြီးကြီးရထောင်နဲ့တုံးနဲ့အမင်းချလက်ပြီးဆိုပြီးတော့ဒီစစ်ခုံရုံးနဲ့ပေါ့စစ်ခုံရုံးနဲ့တထိုင်နဲ့ကျွန်တော်တို့အမင်းချလိုက်တာအဲ့ဒီမှာဆောက်ဖြစ်လဲဆိုတော့နိုင်ငံသားတယောက်အနေနဲ့ဥတီအကာအကွယ်ကိုလုံးဝမရရှိခဲ့ဘူးရှင်းနေတဲ့ခုတံခြေပါခွင့်မရရှိခဲ့ဘူးကျွန်တော်တို့ဒီလိုမျိုးဖြစ်သွားပါပြီဆိုတော့အကြောင်းတော့မိသားစုကိုအကြောင်းကြားပေးပါဆိုတော့အချိန်လေးတွေရမှဖြစ်နိုင်သေးပါဘူးအဲ့လိုမျိုးပြောတယ်ပြောပြီးတော့ကျွန်တော်တို့ကိုထောင်ကြီးရဲ့ထုံးစံတိုင်းကျင်းရင်းတွင်းတာပါညာလောက်ပြီးတော့ကျွန်တော်တို့ထောင်ထဲပို့လိုက်တယ်ထောင်ထဲရောက်သွားတော့စစ်ကြောရေးလောက်တော့အချင်းနေမဆိုးတော့ဘူးထင်ရတာပေါ့လေဆိုတော့ဘလို့အချင်းနေရှိလဲခင်ဗျအော်ဟုတ်ကဲ့အပြင်လောက်တော့မဆိုးတော့ဘူးဆိုတော့တော့အတိုင်းတာတော့ရှိပါခဲ့အတိုင်းတာတော့ရှိတယ်ဆိုတော့တရက်မှကျတော့ထောင်ပိုင်းညာတယ်ထောင်ပိုင်းညာတော့ဗာတင်ရစရာရှိလဲဆိုတော့ပြောတယ်အဲ့အချိန်မှကျွန်တော်ထတင်ကြတယ်တင်ကြရဲဆိုတော့ကျွန်တော်တို့ကဟိုအုပ်ချုပ်နေတာဘာစနစ်နဲ့အုပ်ချုပ်တာလဲဆိုတော့ပြီးကျွန်တော်က1894အချင်းအောင်လဲဆိုတော့အခုလည်းအခုကျွန်တော်တို့အုပ်ချုပ်နေတာလားဒါမှမဟုတ်2008ဖွဲ့စည်းပုံအခြေခံကိုဥပဒေကိုဟာ constitution ဟိုအခြေခံပြီးတော့ဝန်ထမ်းအခုလည်းအုပ်ချုပ်နေတာလားလို့မြည်တော့ constitution ရအုပ်ချုပ်တာပါတယ်ဒါဆိုရင်အခန်းရှင်းမှာပါတဲ့အတိုင်းနိုင်ငံသားခွင့်ရရရကျင်တယ်ဥပမာတင်းသာပုံမှန်ဖတ်ဖို့နော်တင်းသာအဲနိုင်ငံမှာသတင်းစာရှင်ကိုဆန်တော်ကျင်းကမျိုး channel ကြီးဖတ်ဖန်ပြီးကိုကျွန်တော်တို့တောင်းဆိုပါတယ်အဲသူအထက်ကိုတင်ပြပြီးတော့သူထောင်ပိုင်းကြီးရဲ့လုပ်ပိုင်ခွင့်တချော်လွန်နေလို့အထက်ကိုတင်ပြပြီးဒီရင်ပေါင်းရပြေးမယ်ဆိုပြီးတော့နှစ်တင်ရပါတယ်ကိုဆိုင်ကိုကိုတို့အထဲမှာရှိတဲ့အချိန်ထောင်ရင်းလှူရှာမှုအချိန်တွေလည်းပြောပြပါအောင်ခင်ဗျစီလုံးစော်လိုင်းရေးယူခုံးပြီးတော့အချင်းရှစ်လပိုင်းရှိရနေမှာငါတို့တွေဒီထဲမှာစူတောင်းပွဲတွေလုပ်ရမယ်ပေါ့နော်ကျွန်တော်ဆန္ဒပြတဲ့သုံးလုံးလုံးကြီးမှာကျွန်တော်တို့က off piece ဆိုလို့ဆန္ဒပြခဲ့တာမဟုတ်ဘဲနဲ့ဟာလေခြေဆောင်လေးတွေကျိုးနေလေးဆောက်ပြီးလက်ပတ်ကျိုးလေးတွေချစ်တဲ့တူကြီးချစ်ဒါမှမဟုတ်ရေယူပိတ်စာအနီလေးတွေအဲဒီဘက်လက်ချက်မှာချပြီးတော့ရှစ်လပိုင်းရှစ်ရက်နေအတွက်စူတောင်းပွဲတွေလုပ်ခဲ့တယ်။အဲလိုလုပ်ခဲ့တဲ့အတွက်ကျွန်တော်ကိုရှစ်လပိုင်း15ရက်နေမှာပေါ့ကျွန်တော်ရေရှိပီတာမျိုးနဲ့ရေးဖတ်တော်ကိုယ်စလေအစ်စ်ပေါ့အဲဦးနေလင်းအောင်နောက်ပြီးတော့တချို့လှူရှာသူတွေရအောင်မပရာကြီးရတဲ့အချမ်းအဲရှိနိုင်နာရအထန်တရားတယောက်ရယ်အဲကျွန်တော်တို့၃ယောက်ကိုထောင်ထဲစုပုံမှုအတွက်ဟိုတာဝန်ရှိရဲဆိုပြီးတော့ဓာခေါ်ရယ်ဓာခေါ်ပြီးကျွန်တော်တို့ကိုမင်းကြီးမှာညှိနှိုင်းနှိပ်စက်တယ်ပေါ့ညှိနှိုင်းနှိပ်စက်တဲ့နေရာမှာလည်း
အကျဉ်းသားအရာရှိတွေအပါဝင်ဦးစီးအရာရှိဝင်မနော်ဒီအကျဉ်းဦးစီးဌာနရဲ့ဦးစီးအရာရှိအဲဒီတုံးခွင့်နဲ့ပေါ့ဟိုဥထုံးမင်းထိုက်ကိုယ်တိုင်ကိုတိလက်ရောက်ကျွန်တော်တို့ကိုညီမနေတက်တယ်ညီမနေဆက်ရခြင်းအကြောင်းရင်းကိုမြေကြီးတဲ့ဆိုဟလာအပြစ်ရှိတာဌာနပြောင်းလို့ကျွန်တော်ဌာနပြောင်းမှုမလုပ်ပါဘူးဟလာစုပ္ပဌာနများဘူးကျွန်တော်ကစုပ္ပဌာနပြောင်းမှုမလုပ်ပါဘူးလို့ပြောတော့ကိုယ်ကထောင်မကြီးကိုတရင်ပူတာနင်းမလားအဥပ္ပေကြောင့်ဖန်ညာဆိုတော့ဆွမ်းနပြောတဲ့စကားလုံးတိုင်းမှောက်ပါတယ်1994ခုနှစ်ကဟိုအချင်းအောင်လဲဆိုအဥပ္ပေနဲ့အဆူရာ1900ဥပ္ပေနဲ့အဆုတ်တာလားဆိုတော့ကျွန်တော်မေးပါတယ်အဲ့လိုမေးရတဲ့လည်းငယ်ပါးရရဲ့လက်ပြီးထိုးရင်အတီထားတဲ့အချင်းပေါင်းကဥပ္ပေထားတော့သူကရှုခနဲ့ဒီကရှုခတဲ့နေသားကြီးကိုကန်နေပေါ့ပြီးတော့ဟိုပါမီးကျိုးတွေကိုခောက်ပြီးတော့မှအပေါ်ကနေပြီးတော့မှဒီထောင်ပုံစံပိတ်စကြီးကိုပတ်ထားတယ်ကြာဖို့ပေါ့အဲ့လိုကြာဖို့တင်နေရိုက်တယ်ရိုက်ကြမှာဒီကြောကုန်းကြီးလက်တွေရင်ဘက်တွေဆိုရေကားကြီးခွဲဆောင်အောင်ရဲ့ဟုတ်ကဲ့အဲ့တော့အဲ့လိုရိုက်ခံရတာပါမန်ပြည်ပြည်လဲလို့ဆိုတော့ကျွန်တော်တို့ဒီအပြင်ကြာလို့တော့ရှင်နေခုဦးနေလင်းအောင်လို့ဆိုလို့ကြောကုန်းမှာဘယ်လိုပြောမလဲဟိုငှက်အတောင်ပုံစံဟိုတက်တူးထိုးထားသလိုမျိုးခွဲကုန်တာအမျိုးရည်ဒီကျွန်တော်ညမနေချက်တဲ့လုံးဝမထားနိုင်တော့ဆိုတဲ့အချိန်မှာကျွန်တော်တို့ကိုခြေချင်းခတ်တယ်ခြေချင်းခတ်ပြီးတဲ့အပြင်ကိုအဲ့ခြေချင်းမှာ6လမတောက်ပြီနဲ့တစ်ဖက်နဲ့တစ်ဖက်6ခွဲပြီးလမ်းလျှောက်လို့မရအောင်6လမတောက်ကလေးထည့်ပြီးတော့ကျွန်တော်တို့ရင်းစိန်ထောင်ရဲ့အဲပြစ်တံတိုက်လို့ခေါ်တဲ့6တိုက်ကိုပို့လိုက်တယ်ပေါ့ဟုတ်ကဲ့ဟုတ်ပို့လိုက်တယ်အဲ့ပို့လိုက်ပြီးရရမှာပဲကျွန်တော်တို့ကိုဒီသုခဆန္ဒပြမှုပဲပေါ့နော်အဲအဖြစ်ရှိပါတယ်ဆိုပြီးတော့ကောင်းလေမတည်လာထိုးကန်ကျွန်တော်မင်းတို့ချိန်နဲ့လားတဲ့ချိန်နဲ့လားဆိုတော့ဒီရှင်ဒါဆွေးမှာပေါ့ပတိကံအုပ်ဘုံပုံမှန်25အရာကျွန်တော်တို့တွေကတရားသူကြီးရှိမောင်းမှာအကျင့်ဝင်မခံမချင်ကျွန်တော်တို့ကအပြစ်ရှိဘူးအခုလို့ရိုက်နေပြီးတော့ဟလာချုပ်ခန်းထဲမှာရိုက်လို့ထွက်ရထွက်ဆိုချက်တွေဟာတရားမဝင်ဘူးဥပ္ပေရတရားမဝင်ဒါကြောင့်မလို့တရားဝင်နဲ့လမ်းကြောင်းကသွားရဆိုတော့အပြစ်ရှိတယ်ဆိုလို့ရှိရင်အပြစ်ရှိတယ်လို့ဝန်ခံမယ်မရှိဘူးတို့ကျွန်တော်ယူတတ်တဲ့အမှန်ကန်ရဲမရှိဘဲနဲ့ရမ်းမိပါတယ်ဆိုတဲ့အကြောင်းဟာဘာလို့ဘကဝန်ခံပြီးပါလို့အဲ့လိုပြောအဲ့လိုပြောတဲ့တရားဆန္ဒနိုင်မှာတခါထပ်ထုတ်ပြီးတော့တရားရိုက်တာကျွန်တော်နဲ့တရားထုတ်တော်ရှင်ကြီးကိုနေလင်းအောင်နဲ့ဟောဘဆက်တော်ကိုယ်စားလေအာရပ်ပြီးကျွန်တော်တို့6တိုက်တွေကိုထည့်ထားတယ်6တိုက်တွေထည့်ပြီးတော့6တိုက်တွေကဟိုထောင်ထဲမှာပေါ့နော်စီကံဖောက်ထောင်စီကံဖောက်ဖြစ်တဲ့သူတွေကိုပဲထားတာဖြစ်တယ်ဆိုပြီးတော့တွားတယ်တွားတော့အဲ6တိုက်ရဲ့9ခန်းထဲမှာကျွန်တော်တို့14ရက်ပိတ်ထားတလီရပေးချပြီးတော့ဖဲချင်းကြီးမှာထုတ်ရဲဆိုတော့သမင်းကျွေးတဲ့အချိန်15မိနစ်ထုတ်ပြန်မနေ့အဲနေ့ကျန်တာညနေတက်တာအနေဖြင့်အစိုးရကြရင်တော့အာကိုလက်လေးချင်းကလုပ်မယ်ပေါ့ကိုလက်လေးချင်းကလုပ်မယ်ဆိုပြီးတော့အကြောင်းပြတယ်အကြောင်းပြပြီးတော့မှကျွန်တော်တို့ဘာလုပ်ခိုင်းလဲဆိုရှင်းရှင်းသာသာရေးပြီးမှပေါင်နေတဲ့မျက်ဒီပါရီအမျိုးသားရှင်းရေးကိုကျွန်တော်တို့ထုတ်ခိုင်းမင်းကဆိုလို့ရှိရင်ဟိုရာဇကြီးပုံမှန်9ဆိုပြီးတော့သူကတက်ထားတယ်ဆိုရင်ကျွန်တော်ကယုံကြည်ချက်ကြောင့်ကျင်းချခံနေပြီဖြစ်တဲ့အတွက်ထောင်ထဲမှာကျွန်တော်တို့ကဘာလုံးမှမလုပ်ပါလုံးမလို့ခနဲ့ဆန္ဒပြကြတယ်အဲ့ဒါကြောင့်မို့သူကတမန်ကနှိတ်ခွတဲ့နေတကယ်လူမျိုးလုံးချင်းနဲ့ဟိုအင်နာအပြင်ခွက်တီးသေးတာကတော့ဒီတိုက်ခန်းလေးထဲမှာအင်နာခွက်တီးရှိတဲ့အတွက်ကိုယ်ညာကိုတန်းချင်းပြန်လုတာကတော့ခိုင်းကြမလို့ဘောတော့လုတ်ကြတယ်ဒါမဲ့ဟိုအင်နာချင်းကြီးဒီမှာတန်းချင်းကြီးလုတ်ခိုင်းတာမျိုးတကယ်စူးဝါးနေတာအမိုက်ပုံတွေမှာလုတ်ခိုင်းတာမျိုးကျွန်တော်တို့ဒီတမန်ကလုတ်ခိုင်းပန်းမီနေကြတော့မျက်နှာရုံမှခံပြီးမယ်ကျွန်တော်တို့ကိုအဲ့ခွဲခြားဆက်ဆံတယ်ပေါ့ဟိုပူနစ်မန်လုတ်တယ်အဲ့တလီရကိုဖြတ်တာတလီရဖြတ်တမ်းပြီးရဲ့အချိန်မှာကျွန်တော်တို့ကိုတလီရပြီးတော့ပူစီရာရှိရှိကိုပြန်ခေါ်ရတယ်ပေါ်ပိုင်းမျိုးအောင်ကောင်းမွန်နေဟလာငါစောက်ကြည့်မယ်ဆိုပြီးတော့ကျွန်တော်တို့ကို၅တိုက်တွေကိုဖြစ်လိုက်ဆိုတော့အထဲမှာဒီလိုမျိုးညင်ပန်းနှိပ်စက်ခံရတဲ့ဒဏ်နေကြောင်းပေါ့လေအခုပြန်လွတ်လာတဲ့အထိဘလို့ဝေဒနာတွေများခံစားနေရတာမျိုးရှိနေလဲဒီနောက်ကျောကနေပြီးတော့တန်းမှန်ထားတဲ့ခံရတယ်ကျွန်တော်နိုင်ဦးထီသွားတယ်ပေါ့တပူရန်တော့ချက်သွားတယ်ဆိုတော့အခုချိန်ကြီးအဲ့ဒီနိုင်ဦးတချောင်းကကြိုက်ပြီးမြတ်ကြောက်နေအဲ့ဒီအောက်ကအဲ့ဒီဖြစ်